ဒီတစ်ပတ်အားရှာစီဝါရေးကဏ္ဍမှာတော့အင်ဒိုနီးရှားမှာဓာတ်ဆီဆဲမြင့်တက်မှုကြောင့်စိုက်ကဲတက္ကစီပြေးဆွဲသူတွေဝင်ငွေကျဆင်းလာတဲ့အကြောင်းနဲ့ဂျပန်နိုင်ငံမှာတော့ဆယ်ကျော်သက်လူငယ်လေးတွေကိုအဓိကထားပြီးအယက်တုဖျော်ရည်မျိုးစုံကိုထုတ်လုပ်ရောင်းချလာတဲ့အကြောင်းကိုတင်ပြခြင်းပါတယ်ကျွန်တော်ညဝင်းအောင်ပါအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာ Gojek လို Grab လို Mobile App သုံးပြီးပြေးဆွဲနေတဲ့စိုက်ကဲတက္ကစီတွေဟာအခုတလောဓာတ်ဆီဆဲ30ရာခိုင်နှုန်းလောက်တက်နေတဲ့အတွက်အချားကုံစီနှုံးနေပါမြင့်တက်လာပြီးစိုက်ကဲတက္ကစီအသုံးပြုသူနည်းလာပါတယ်။ဒါကြောင့်စိုက်ကဲတက္ကစီတမားတွေလည်းဝင်ဝေယော်နေလာပြီးညှိတွားလာကြပါတယ်။ဒီတော့ရနေလာပဲပဲ။ခုတက္ကစီတော့တက်နေပါတယ်။အရင်ဈေးတွေတိုင်းစီဈေးပြန်ချလာမယ်ဆိုရင်တော့ကျွန်တော်တို့အဆင်ပြေမှာပါ။ဒီနေ့ကျွန်တော်ဝင်ဝေကဒေါ်လာ3ဒေါ်လာခွဲတော့မပြည့်ပါဘူး။ဒီငွေလေးလောက်နဲ့ဘာမှလည်းဝယ်စားလို့မရပါဘူး။တက္ကစီဖို့အတွက်ချန်ထားတော့တချို့ရက်တွေမှာဆိုပုံမှန်သမင်းမစားရပဲ။အစာပြေလောက်နဲ့သာကျင်းနဲ့လိုက်ရတဲ့နေ့တွေတောင်ရှိပါလေ။ဒီကြားထဲဝန်ဆောင်မှုပေးတဲ့ online company တွေကသူတို့နေ့စဉ်ဝင်ငွေတွေကထပ်ပြီးဖြတ်တောက်တာတွေလုပ်တဲ့အတွက် cycle amount တမားတွေဝင်ငွေပိုနည်းနေရတယ်လို့အကဲအခတ်တွေကပြောပါတယ်။ Ukraine စစ်ကြောင်းတစ်ကမ္ဘာလုံးလောင်စာဆီဈေးကြီးမြင့်မှုနဲ့ငွေကြေးဖောင်းပွားမှုတွေဖြစ်လာတယ်လို့ Indonesia မှာလည်းဘန်နာရီလုံငွေပြနေတာကြောင့်ဒါကိုလျှော့ချသွားမယ်လို့ Indonesia သမ္မတ Joko Widodo ကကတိပေးထားပါတယ်။စင်ကာပူအခြေစိုက် Grab ကုမ္ပဏီကတော့သူတို့တက္ကစီဒရိုင်ဘာတွေရဲ့လူမှုဖူလုံရင်းနဲ့အကြအခွင့်အရေးတွေအတွက်အကာအကွယ်ပေးဖို့လှုံ့ဆော်နေတယ်လို့ဆိုပါတယ်အခြေအနေကောင်းတဲ့နေ့ဆိုရင်တက္ကစီဒရိုင်ဘာတယောက်အတွက်တရက်ကို10ဒေါ်လာလောက်အထိဝင်ငွေရကြပါတယ်အင်ဒိုနီးရှားမှာစိုက်ကဲတက္ကစီဒရိုင်ဘာပေါင်း4သန်းကျော်ဝန်းကျင်ရှိပါတယ်သူတို့အတွက်အဆင်ပြေအောင်အစိုးရကလုပ်ပေးမယ်ဆိုပေမဲ့စင်းရဲကြက်တဲသူတွေပိုပြီးစင်းရဲသွားအောင်ထပ်မလုပ်မိဖို့စိုက်ကဲတက္ကစီတမားတွေကအစိုးရကိုတတိပေးနေပါလေခင်ဗျာဘီယာနဲ့အရက်တောက်သုံးမှုဒလိရှိတဲ့ဂျပန်နိုင်ငံလူအဖွဲ့အစည်းမှာဆယ်ကျော်သက်ဂျန်စီတွေအတွက်ရည်ရွယ်ပြီးအရက်တုဖျော်ရည်တွေကိုအဖျော်ရမကကုမ္ပဏီတွေကဖန်တီးထုတ်လုပ်လာကြပါတယ်အရက်လိုဘီယာလိုအရသာတူတဲ့ဖျော်ရည်မျိုးကိုထုတ်လုပ်ရောင်းချနိုင်ရင်ဆယ်ကျော်သက်တွေကြားဈေးကွက်ကြီးတစ်ခုကိုဖန်တီးနိုင်မှာဖြစ်တယ်လို့ကုမ္ပဏီတွေဘက်ကယုံကြည်နေတာကြောင့်လဲကြိုးပမ်းအားထုတ်လာကြတာပါやっぱこう飲めない方を大切にする。さとうさんらထိုင်ကြသူတွေထဲမှာအရက်တောက်ဖို့တခုတည်းအတွက်လာကြတာမျိုးမဟုတ်ပါဘူး။တယောက်နဲ့တယောက်စုံတွေ့ပြီးစကားပြောရင်စိတ်လက်အပန်းဖြေဖို့ကအဓိကပါ။တဝိုင်းထဲမှာတင်အရက်တောက်ချင်သူလည်းပါနိုင်တယ်လို့အရက်မတောက်ဘဲအမီးစားသူတွေလည်းပါနိုင်ပါတယ်။ဒီလိုအမီးစားသူတွေလည်းအခြားသူတွေနဲ့ခွတ်တိုက်ပြီးတောက်နိုင်မဲ့အရက်နဲ့တူတဲ့ဖြော်ရည်မျိုးကိုဖန်တီးထုတ်လုပ်ဖြစ်သွားတာပါ။ဒီလိုအရက်တုတွေထုတ်လုပ်ခြင်းအပြင်စားသောက်ဆိုင်တွေရောဘားအရက်ဆိုင်တွေမှာပါဂျန်စီတွေအပါအဝင်အသက်အရွယ်မျိုးစုံစားသုံးသူပို့ပြီးတော့လာရောက်ကြလိမ့်မယ်လို့စီးပွားရေးလုပ်ငန်းရှင်တွေဘက်ကမျှော်လင့်ထားကြပါတယ်အစာအိမ်စန်တိုရီစတဲ့အရက်ဘီယာမျိုးစုံထုတ်တဲ့ကုမ္ပဏီကြီးတွေကအခုဆိုရင် non alcohol ဆိုတဲ့စားရန်ပါအရက်တုဖြော်ရည်တွေကိုအရသာမျိုးစုံနဲ့ထုတ်လုပ်လာတာတွေ့ရပါတယ်ဂျပန်နိုင်ငံရဲ့ဒလီတစ်ခုအရကုမ္ပဏီလုပ်ငန်းခွင်ဝင်ကြတဲ့အခါညနေအလုပ်ပြီးလို့အိမ်ပြန်ချိန်ရောက်ရင်ကို့အထက်အရာရှိကသူ့လက်အောက်ငယ်သားတွေကိုခေါ်ပြီးဆိုင်းမှာအရက်သွားတော့လိရှိပါတယ်အဲ့ဒီအခါကြာရင်အရက်မတော့ချင်သူတွေအနေနဲ့ညင်းမရပဲတောက်ရတဲ့အခါမျိုးလည်းရှိပါတယ်သူတေသနာအုပ်စုဖြစ်တဲ့ IWSR ရဲ့အဆိုအရ2018ခုနှစ်ကမ္ဘာဈေးကွက်ထဲအရက်မပါတဲ့အဖျော်ရမကတောက်သုံးမှု 9.8 ဘီလီယံဒေါ်လာရှိခဲ့ရာကပြီးခဲ့တဲ့2021ခုနှစ်ထဲမှာဒေါ်လာ10ဘီလီယံအထိတက်လာတယ်လို့ဆိုပါရခင်ဗျာ